မင်္ဂလာပါခင်ဗျရန်ကုန်ခေတ်တစ်ကနေဒီညနေခင်းရရှိထားတဲ့ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်မြန်မာအကြမ်းဖက်စစ်တပ်လက်အောက်ခံကိုကန့်ပြည်သူစစ်ခေါင်းဆောင်မိသားစုဝင်17ဦးကိုအွန်လိုင်းကြဖြတ်လိမ်လည်မှုလူတက်မှုတွေအပါအဝင်ရာဇဝတ်မှုပေါင်းများစွာနဲ့တရုတ်အစိုးရကဒီကနေ့မှာပဲတေတန်းစီရင်ကွပ်မျက်လိုက်ပြီလို့တရုတ်အစိုးရပိုင်သတင်းမီဒီယာတွေကကြေညာချက်ထုတ်ပြန်လာပါတယ်ကင်ဘီနဲ့မြရီမျိုးကိုအကြမ်းဖက်စစ်တပ်ကစစ်ကား35စီးနဲ့တင်ကား4စီးရောက်ရှိလာပြီးမြရီမျိုးကနေထွက်ခွာဖို့စစ်တပ်ကပဲပြန်လဲမောင်းထုတ်တာကိုခံရမှုကြောင့်အင်တင်လုံနေတဲ့စစ်တပ်လက်အောက်ခံ BGF အမည်ပြောင်း KNA တပ်ဖွဲ့ဝင်တချို့လဲမြို့ကနေထွက်ခွာနေရပြီဆိုပါတယ်အမေရိကန်မပါပဲဥရောပလုံခြုံရေးဟာမဖြစ်နိုင်ဘူးလို့ NATO အတွင်းရေးမှူးကတတိပေးပြောဆိုလာတဲ့သတင်းပါဝင်ဒီနေ့ညနေခင်းသတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့မြန်မာအကြမ်းဖက်စစ်တပ်လက်အောက်ခံကိုကန့်ပြည်သူစစ်ခေါင်းဆောင်မိသားစုဝင်17ဦးကိုအွန်လိုင်းကြဖြတ်လိမ်လည်မှုလူတက်မှုတွေအပါအဝင်ရာဇဝတ်မှုပေါင်းများစွာနဲ့တရုတ်အစိုးရကဒီကနေ့မှာပဲတေတန်းစီရင်ကွပ်မျက်လိုက်ပြီလို့တရုတ်အစိုးရပိုင်သတင်းမီဒီယာတွေကကြေညာချက်ထုတ်ပြန်လာပါတယ်။ဒါကတော့မြန်မာအကြမ်းဖက်စစ်တပ်လက်အောက်ခံကိုကန့်ပြည်သူစစ်ခေါင်းဆောင်မိသားစုဝင်17ဦးကိုတရုတ်အစိုးရကမြန်မာနိုင်ငံမှာပဲလာရောက်ဖမ်းဆီးခေါ်ဆောင်သွားပြီးတဲ့နောက်တရုတ်နိုင်ငံကတရားရုံးမှာတရားစွဲဆိုခဲ့တာဖြစ်ပါတယ်။အဲဒီနောက်မှာပဲမြန်မာစစ်တပ်လက်အောက်ခံမိသားစုဝင်17ဦးဟာကြားဖြတ်ငွေလိမ်မှုလူတက်မှုမတရားဖမ်းဆီးထိန်းသိမ်းမှုတွေအပါအဝင်ရာဇဝတ်မှုပေါင်းများစွာနဲ့တရုတ်နိုင်ငံတရားရုံးကနေတေတန်းစီရင်ကွပ်မျက်လိုက်ပြီလို့ဒီကနေ့ဇန်နဝါရီလ29ရက်နေ့မှာပဲတရုတ်အစိုးရပိုင်သတင်းဌာနတွေကနေကြေညာလာကြတာပါ။အဲဒီမြန်မာစစ်တပ်လက်အောက်ခံကိုကန့်ပြည်သူစစ်ခေါင်းဆောင်မိသားစုဟာတရုတ်မြန်မာနယ်စပ်အနီးကလောက်ကိုင်မြို့ကိုမြန်မာစစ်တပ်လက်အောက်အနေနဲ့အုပ်ချုပ်ခဲ့တဲ့မိသားစုဝင်ဂိုင်းတွေတဲကတခုဖြစ်ပြီးသူတို့ဟာအဲ့ဒီနေဆက်မြို့ကိုကာစီနိုတွေလောင်စာဝိုင်းတွေနဲ့ကြားဖြတ်ငွေလိမ်ဂိုင်းတွေကိုအခြေစိုက်ပြီးရာဇဝတ်မှုပေါင်းများစွာပြည့်နှက်တဲ့မြို့အဖြစ်ပြောင်းလဲခဲ့ကြတဲ့သူတွေဖြစ်ပါတယ်။ဒါပေမဲ့2023ခုနှစ်မှာတော့တရုတ်အစိုးရရဲ့ဖိအားကြောင့်မြန်မာစစ်တပ်ကအဲ့ဒီသူတို့လက်အောက်ခံပြည်သူစစ်ကောင်းဆောင်မိသားစုဝင်တွေကိုဖမ်းဆီးပြီးစစ်တပ်ကိုယ်တိုင်ပဲသူ့လူတွေကိုတရုတ်နိုင်ငံလက်ထဲပြန်လဲထိုးကျွေးအနှံလိုက်တာဖြစ်ပါတယ်။လက်ရှိမှာတော့အဲ့ဒီမြန်မာစစ်တပ်ကိုယ်တိုင်သူလက်အောက်ခံကိုကန့်ပြည်သူစစ်ခေါင်းဆောင်မိသားစုဝင်တွေကိုပြန်လဲထိုးကျွေးလိုက်မှုကြောင့်ပဲတရုတ်အစိုးရကအဲ့ဒီမိသားစုဝင်17ဦးစလုံးကိုအွန်လိုင်းကြဖြတ်လိမ်လည်မှုလူတက်မှုတွေအပါအဝင်ရာဇဝတ်မှုပေါင်းများစွာနဲ့ဒီကနေ့မှာပဲတေတန်းစီရင်ကွပ်မျက်လိုက်တာဖြစ်ပါတယ်။အဲ့ဒီကမြန်မာစစ်တပ်ကိုယ်တိုင်ခန့်အပ်ထားတဲ့ကိုကန့်ပြည်သူစစ်အဖွဲ့ခေါင်းဆောင်မိရှောက်ချမ်းဆိုသူကတော့တရုတ်နိုင်ငံဘက်ကဖမ်းရမ်းထုတ်တဲ့အချိန်မှာပဲသူ့ကိုယ်သူတတ်သိသွားခဲ့ပြီးအဲ့ဒီမိရှောက်ချမ်းဟာချက်ဖို့ပါတီရဲ့ကိုကန့်ဒေတာလွှတ်တော်အမတ်အဖြစ်ရွေးကောက်ခံခဲ့သူလည်းဖြစ်တယ်လို့အခုတော့မဲအွန်လိုင်းကိုယ်တိုင်သူ့ရဲ့အာဏာဆက်လက်တည်မြဲဖို့အတွက်တရုတ်နဲ့အပေးယူလုပ်ပြီးထိုးကျွေးလိုက်မှုကြောင့်ကိုကန့်မိသားစုတစ်ခုလုံးဟာတရုတ်အစိုးရရဲ့တေတန်းစီရင်ကွပ်မျက်မှုကိုခံလိုက်ရပြီဖြစ်ပါတယ်ခင်ဗျတစ်ဖက်မှာတော့ကင်းပြည်နယ်မြောက်ရီမြို့ကိုအကြမ်းဖက်စစ်တပ်ကစစ်ကား35စီးနဲ့တင်ကား4စီးရောက်ရှိလာပြီးမြောက်ရီမြို့ကနေထွက်ခွာဖို့စစ်တပ်ကပဲပြန်လဲမောင်းထုတ်တာကိုခံရမှုကြောင့်အင်တင်လုံနေတဲ့စစ်တပ်လက်အောက်ခံ BGF အမည်ပြောင်း KNA တပ်ဖွဲ့ဝင်တချို့လဲမြို့ကနေထွက်ခွာနေရပြီဖြစ်တယ်လို့ကရင်စစ်ရေးသတင်းရင်းမြစ်ကရန်ကုန်ခေတ်တစ်ကိုပြောပါတယ်။ဒါတော့ဇန်နဝါရီလ28ရက်နေ့ဖြစ်တဲ့မနေ့ကညနေပိုင်းမှာပဲမြောက်ရီမြို့ကိုအကြမ်းဖက်စစ်တပ်ကစစ်ကား35စီးနဲ့အတူတင်ကား4စီးပါရောက်လာပြီးစစ်ကားတစ်စီးမှာစစ်သားအယောက်20ဝန်းကျင်နဲ့စုစုပေါင်းစစ်အင်အား900လောက်ပါဝင်လာတယ်လို့ဆိုပါတယ်။အဲ့ဒီမှာတင်ကားတွေကိုတော့တလဘတ်တွေနဲ့အုပ်ထားပြီးအဲ့ဒီစစ်ကား35စီးနဲ့တင်ကား4စီးပါစစ်ရင်တဲ့ဟာပဲခူးဘက်ကနေမြောက်ရီကိုတောက်လျှောက်ဆင်းလာတာလို့လည်းသိရတယ်လို့ကရင်စစ်ရေးသတင်းအရင်းမြစ်ကပြောထားပါတယ်။တစ်ဖက်မှာလည်းမြောက်ရီမြို့မှာရှိတဲ့စစ်တပ်လက်အောက်ခံ BGF အမည်ပြောင်း KNA တပ်ရဲ့နိုင်မောင်စောဦးဆောင်ရာတပ်ဖွဲ့ဝင်တချို့ဟာပထမတော့မြောက်ရီမြို့ကနေထွက်ခွာဖို့စစ်တပ်ကအမိန့်ပေးတာကိုအင်တင်လုံနေရကနေအခုတော့သူတို့ကိုယ်တိုင်မြောက်ရီမြို့ကနေထွက်ခွာနေရပြီလို့လည်းကရင်စစ်ရေးသတင်းအရင်းမြစ်ကဆက်ပြီးပြောထားပါတယ်။အဲဒီလိုမြောက်ရီမြို့ကနေ KNA တပ်တွေအနေနဲ့ထွက်ခွာသွားကြဖို့ကိုဇန်နဝါရီလ19ရက်နေ့ကပဲစစ်တပ်ကအမိန့်ပေးခဲ့တာဖြစ်ပြီးစစ်တပ်ကဖွဲ့ပေးထားတဲ့ BGF တပ်ကိုကို KNA ဆိုပြီးအမည်ပြောင်းတာကိုလည်းစစ်တပ်ကတရားဝင်ခွင့်ပြုတာမျိုးမရှိတဲ့အတွက်မြောက်ရီမြို့ပေါ်မှာနေထိုင်ခွင့်မပေးဘူးဆိုပြီးစစ်တပ်ရဲ့တပ်မ22တပ်မမှုကအမိန့်ပေးခဲ့တယ်ဆိုပါတယ်။အဲဒီလိုအမိန့်ပေးတဲ့အချိန်မှာပဲ KNA ဗတ်စိတ်ပြောင်းထားတဲ့သူတွေအနေနဲ့မြောက်ရီမြို့ကနေဇန်နဝါရီလ25ရက်နေ့နောက်ဆုံးထားပြီးထွက်ခွာရမယ်ဆိုပြီးတော့စစ်တပ်ကပဲသူတို့လက်အောက်ခံကရင်တပ်ဖွဲ့တွေကိုမြို့ပေါ်ကနေပြန်လဲမောင်းထုတ်ခဲ့တာဖြစ်တယ်လို့ကရင်စစ်ရေးသတင်းအရင်းမြစ်ကပြောထားပါတယ်။
ဒါအပြင်စစ်တပ်ကလက်ရှိမြောက်ရီမြို့လုံခြုံရေးအတွက်ဆိုပြီးသူတို့လက်အောက်ခံ DKBA အပါဝင်ကရင်တပ်ဖွဲ့တွေကိုသူတို့စစ်တပ်နဲ့အတူပူးပေါင်းဆောင်ရွက်ဖို့အမိန့်ပေးထားရမှာအဲ့ဒီကရင်တပ်ဖွဲ့ဝင်တွေတူးချင်းစီရဲ့အမည်နဲ့တပ်ပုံတွေပါဇန်နဝါရီလ24ရက်နေ့နောက်ဆုံးထားပြီးစစ်တပ်ကိုပေးရမယ်ဆိုပြီးတော့ပါတပ်မ22တပ်မမှုကအမိန့်ပေးခဲ့သေးတယ်လို့ကရင်စစ်ရေးသတင်းရင်းမြစ်ကပြောထားပါတယ်အဲ့ဒီလိုစစ်တပ်လက်အောက်ခံ BGF တရင်တချို့ကစစ်တပ်ကခွင့်မပြုဘဲ KNY ပရိစိတ်ပြောင်းလဲမှုကြောင့်အကြမ်းဖက်စစ်တပ်နဲ့အဲ့ဒီစစ်တပ်လက်အောက်ခံ KNY တပ်ကြားအချင်းချင်းတင်းမာမှုတွေရှိခဲ့ပြီးတဲ့နောက်စစ်တပ်ကမြောက်ရီမြို့မှာရှိတဲ့ BGF အမည်ပြောင်း KNY တပ်ဖွဲ့ဝင်တွေကိုပါသူတို့အချင်းချင်းပဲမြို့ပေါ်ကနေအခုလိုမောင်းထုတ်နေတာဖြစ်တယ်လို့သိရပါတယ်ခင်ဗျတစ်ဖက်မှာတော့ကင်းနီပြည်နယ်လိုက်ကော်မြို့ကနေလွိုင်လင်လေးမြို့ဘက်ကိုကင်းပတ်ဖို့ဆိုပြီးထွက်လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကိုကင်းနီတော်လိုင်းတပ်တွေကကြားဖြတ်တက်ခတ်မှုအတွင်းစစ်တပ်ဘက်ကဗိုလ်မှူးအောင်မြို့ခန့်ဆိုသူအပါအဝင်15ဦးကတော့အသေးသေးတေကုန်ကြပြီးအဲ့ဒီဗိုလ်မှူးအပါအဝင်အရာရှိ9ဦးရဲ့မတာအလောင်းတွေကိုသာလွိုင်ကော်မြို့ပေါ်ကိုပြန်တဲသွားကြတယ်လို့ကင်းနီတော်လိုင်းရေးသတင်းရင်းမြစ်ကရန်ကုန်ခေတ်ကိုပြောပါတယ်ဖြစ်စဉ်ကတော့ဇန်နဝါရီလ23ရက်နေ့မနက်ပိုင်းကပဲလွိုင်ကော်မြို့ကနေလွိုင်လင်လေးမြို့ဘက်ကိုကင်းပတ်ဖို့ဆိုပြီးထွက်လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကိုကင်းနီတော်လိုင်းရေးတပ်တွေကကြောက်ကြီးကျေးရွာအနီးမှာပဲကြားဖြတ်တိုက်ခိုက်ချေမှုန်းခဲ့တယ်ဆိုပါတယ်အဲ့ဒီလိုတိုက်ခိုက်မှုအတွင်းစစ်တပ်ဘက်ကဗိုလ်မှူးအောင်မြို့ခန့်ဆိုတဲ့သူအပါအဝင်15ဦးကတော့အသေးသေးတေကုန်ကြပြီးတဲ့နောက်အဲ့ဒီဗိုလ်မှူးအပါအဝင်အရာရှိ9ဦးရဲ့မတာအလောင်းတွေကိုသာလွိုင်ကော်မြို့ပေါ်ကိုပြန်တဲသွားကြပြီးကျန်တဲ့အောက်ခြေတပ်သားတွေရဲ့မတာအလောင်းတွေကိုတော့အဲ့ဒီနေရာမှာပဲမြေမြုပ်ခဲ့ကြတယ်လို့ကင်းနီတော်လိုင်းရေးသတင်းရင်းမြစ်ကပြောထားပါတယ်ဒါအပြင်အဲ့ဒီတိုက်ပွဲဒဲကနေလက်နက်တချို့ပါရရှိထားတဲ့အကြောင်းနဲ့စစ်တပ်ဘက်ကတေးတဲ့အထက်နောက်ထပ်အကောင်ကြီးအရာရှိပိုင်းလဲပါတယ်လို့သိထားရပေမဲ့အသေးစိတ်ချက်လက်တွေကိုသက်ဆိုင်ရာတော်လိုင်းရေးတပ်တွေကထုတ်ပြန်ပါလိမ့်မယ်လို့ကင်းနီတော်လိုင်းရေးသတင်းရင်းမြစ်ကဆက်ပြီးပြောထားပါတယ်ဒါအပြင်နောက်ဆက်တွဲသိထားချက်အရအဲ့ဒီတိုက်ပွဲအတွင်းသေသွားတဲ့စစ်တပ်ဘက်ကဗိုလ်မှူးအောင်မြို့ခန့်အပါအဝင်စစ်သား9ဦးရဲ့မတာအလောင်းတွေကိုလွိုင်ကော်မြို့ပေါ်တည်သွားပြီးတဲ့နောက်ဇန်နဝါရီလ25ရက်နေ့မှာပဲလွိုင်ကော်မြို့လော်ပီတာအထွက်လမ်းမပေါ်4မိုင်တင်းချိုင်းမှာတကြိုခဲ့ကြတယ်လို့လေကင်းနီတော်လိုင်းသတင်းရင်းမြစ်ကပြောထားပါသေးတယ်ခင်ဗျာတစ်ဖက်မှာတော့ချင်းပြည်နယ်ဖလန်းမြို့ဘက်စစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်တပ်ကိုချင်းတော်လိုင်းတပ်တွေကကြားဖြတ်တိုက်ခိုက်မှုအတွင်းစစ်တပ်ဘက်က9ဦးကတော့တခါတဲ့တေကုန်ကြတဲ့အပြင်ဒဏ်ရာရတဲ့သူတွေလည်းတော်တော်များထားတယ်လို့ချင်းတော်လိုင်းသတင်းရင်းမြစ်ကရန်ကုန်ခေတ်ကိုပြောပါတယ်ဒါကတော့ကလေးတိုင်းငင်းလမ်းပိုင်းကနေချင်းပြည်နယ်ကဖလန်းမြို့ဘက်ကိုစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်တပ်ကိုချင်းတော်လိုင်းပူပေါင်းတပ်တွေကဇန်နဝါရီလ26ရက်နေ့ကစပြီးဘာလုံနဲ့ဇောင်းလီကျေးရွာအကြားမှာတင်ကြားဖြတ်တိုက်ခိုက်ချေမှုန်းခဲ့တယ်ဆိုပါတယ်အဲဒီလိုတိုက်ခိုက်မှုအတွင်းနှစ်ဖက်အပြန်အလှန်ပစ်ခတ်မှုတွေနဲ့တိုက်ပွဲပြင်းထန်ခဲ့ပြီးတော့စစ်တပ်ဘက်က9ဦးဟာပစ်ခတ်မှုတွေကြားမှာတင်အသေးသေးတေကုန်ကြတဲ့အပြင်ဒဏ်ရာရတဲ့သူတွေပါတော်တော်များထားပြီးတဲ့နောက်စစ်တပ်ကသူတို့ရဲ့ထုံးစံအတိုင်းလေကြောင်းပစ်ကူတွေပါအသေးအံခေါ်ရတဲ့အခြေအနေထိဖြစ်သွားတယ်ဆိုပါတယ်အဲဒီနောက်အထိနာနေတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းအတွက်လေကြောင်းပစ်ကူတွေနဲ့ဘုံကျဲပေးနေပြီမဲ့လေမြေပြင်မှာတော့စစ်တပ်စစ်ကြောင်းဟာရှေ့ဆက်တိုးလို့မရပဲချင်းတော်လိုင်းတပ်တွေရဲ့တိုက်ခိုက်မှုကိုအကြီးအကျယ်ခံနေရတယ်လို့ချင်းတော်လိုင်းသတင်းရင်းမြစ်ကမြေပြင်အခြေအနေကိုရှင်းပြထားပါတယ်လက်ရှိအကြမ်းဖက်စစ်တပ်ကနိုင်ငံတော်တော်လိုင်းတပ်တွေထိန်းချုပ်ထားတဲ့နေမြေတွေကိုပြန်လဲလိုချင်နေတဲ့အတွက်တံပြန်တိုက်ခိုက်မှုတွေလုပ်နေရမှာချင်းပြည်နယ်မှာတော့မြေပြန့်လွင်ပြင်ဒေသတွေနဲ့မတူပဲတောင်ပေါ်ဒေသဖြစ်တာကြောင့်စစ်တပ်စစ်ကြောင်းတွေဟာချင်းတော်လိုင်းတပ်တွေကိုဘလို့မှမကြော်နိုင်ပဲအလဲလဲအကွက်ကွက်တွေနဲ့သာအခြေမုံခံနေရပြီးသူတို့စစ်တပ်လက်လွတ်ထားရတဲ့ချင်းပြည်နယ်ကမြို့နယ်တွေကိုလည်းအခုချိန်ထိပြန်လဲထိန်းချုပ်နိုင်တာမျိုးမရှိသေးတဲ့အခြေအနေသာဖြစ်တယ်လို့ဒေတာတွင်သတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျာတစ်ဖက်မှာတော့မကွေးတိုင်းကမြိုင်မြို့နယ်နဲ့ပကုတ်ကူမြို့နယ်အစပ်ကိုစစ်ကြောင်းထိုးနေတဲ့အကြမ်းဖက်စစ်တပ်ဟာစစ်ဘေးရှောင်ပြည်သူတွေနေတဲ့တောတဲတွေကိုမိရှုဖျက်ဆီးတော့ပြန်တယ်လို့အညာမြေရပ်ဖက်လူမှုအဖွဲ့အစည်းရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်ကိုပြောပါတယ်ဒါကတော့ဇန်နဝါရီလ28ရက်နေ့ဖြစ်တဲ့မနေ့ကပဲမြိုင်မြို့နယ်နဲ့ပကုတ်ကူမြို့နယ်အစပ်မှာတစ်ပလေကုန်းကျေးရွာကနေထွက်လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းဟာတွင်းမှာကျေးရွာကစစ်ဘေးရှောင်တွေနေတဲ့တောတဲတွေကိုဝင်းရောက်မိရှုဖျက်ဆီးခဲ့ကြတယ်ဆိုပါတယ်လက်ရှိမှာတော့အဲဒီကစစ်ဘေးရှောင်ပြည်သူတွေအပါအဝင်တစ်ပလေကုန်းရွာနဲ့တာစီကျေးရွာအနီးမှာရှိတဲ့ပြည်သူတွေပါအကြမ်းဖက်စစ်တပ်စစ်ကြောင်းထုတ်မိရှုဖျက်ဆီးမှုတွေကြောင့်ဘေးလွတ်ရာတွေကိုထွက်ပြေးတိမ်းရှောင်နေရတယ်လို့အညာမြေရပ်ဖက်လူမှုအဖွဲ့အစည်းရဲ့တာဝန်ရှိသူတို့ကပြောထားပါတယ်အဲ့ဒီလိုအကြမ်းဖက်စစ်တပ်စစ်ကြောင်းတွေဟာကျေးရွာတွေတဲ့ကိုဝင်ရောက်ပြီးဆိုတာနဲ့ပြည်သူတွေကိုရန်သူလိုသဘောထားပြီးဖမ်းဆီးရိုက်နှက်နှိပ်စက်တာတွေနေအိမ်တွေကိုမိရှုဖျက်ဆီးတာတွေလုပ်ရုံနဲ့မကသူတို့စိတ်တိုင်းမကြတဲ့ပြည်သူတွေဆိုတနက်နဲ့ပစ်သက်တာတွေပါလုပ်တဲ့အတွက်အညာမှာရှိတဲ့ကျေးရွာနေပြည်သူတွေဟာအကြမ်းဖက်စစ်တပ်စစ်ကြောင်းတွေလာပြီးဆိုတဲ့အတန်ကြားတာနဲ့
ဘေးလိုရာတွေကိုအသီးသီးတိန့်ရှောင်တွားကြတာဖြစ်တယ်လို့လည်းဒေတာတွင်းသတင်းအရင်းမြစ်ကပြောထားပါသေးတယ်ခင်ဗျတစ်ဖက်မှာတော့မကွေးတိုင်းတောင်တွင်းကြီးမြို့နယ်ကနေတက်ကုန်းမြို့ကိုတွားတဲ့တောင်ညိုလမ်းမှာဇော်လင်းနိုင်ဇက်တပင်အဖွဲ့ကားမောက်ပြီး12ဦးတိတ်ဆုံးသွားတယ်လို့စစ်တပ်ထင်းချုပ်ထားတဲ့မြန်မာနိုင်ငံတပင်အစည်းအရုံးဗဟိုကမနေ့ကပဲသတင်းထုတ်ပြန်ထားပါတယ်ဒါကတော့ဇန်နဝါရီလ28ရက်နေ့ဖြစ်တဲ့မနေ့ကပဲတောင်တွင်းကြီးမြို့ကနေတက်ကုန်းမြို့ကိုဖျော်ပြေးရေးအသွားလမ်းခီးမှာဇော်လင်းနိုင်ဇက်တပင်အဖွဲ့သားတွေပါဝင်တဲ့ကားဟာကြောက်ထဲကိုတိမ်မောက်ခဲ့တယ်ဆိုပါတယ်အဲ့ဒီမှာကောင်းမှာပါလာတဲ့ဇက်အဖွဲ့ဝင်28ဦးတည်းက12ဦးကတော့ပွဲချင်းပြီးတွေကိုတိတ်ဆုံးသွားတယ်လို့သိရပါတယ်ဒါနဲ့ပတ်သက်ပြီးဂွေးချိုကျေးရွာအနီးမှာဇက်အဖွဲ့ကအရှိန်လုံးပြီးတော့ကြောက်ထဲပြုတ်ကျသွားတာကြောင့်ဂရိန်းနဲ့လူနာတင်ရှင်အပါဝင်လိုအပ်တဲ့အကူအညီတွေဆောင်ရွက်ပေးနေတယ်လို့လည်းမုံမြတ်သူလူမှုကူညီရေးအသင်းရဲ့ Facebook page မှာဖော်ပြထားပါသေးတယ်အဲ့ဒီရေမတော်ဆမှုအတွက်ညာတွင်ချင်းအကူအညီတွေချိတ်ဆက်ဆောင်ရွက်ပေးပြီးတော့လိုအပ်တဲ့အကူအညီတွေပေးနိုင်မှုအခင်းဖြစ်ပွားရာနေရာကိုအမှုဆောင်တွေလိုက်သွားမယ်လို့လည်းစစ်တပ်ထင်းချုပ်ထားတဲ့တပင်းအစည်းအရုံးဗဟိုကထုတ်ပြန်ထားပါသေးတယ်လက်ရှိမြန်မာနိုင်ငံမှာတော့စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းနိုင်ငံတွင်းအခြေအနေတွေပုံမှန်ဖြစ်နေပြီဆိုတာမျိုးကိုပြသဖို့အတွက်စစ်တပ်ရဲ့ထောက်ပံ့မှုနဲ့အခုနှစ်ပိုင်းတွေမှာတင်ဇက်တပင်အဖွဲ့တွေဟာစစ်တပ်ထင်းချုပ်ရာမြို့တွေကိုလိုက်လံဖျော်ဖြေမှုတွေတောက်လျှောက်လုပ်နေကြတာဖြစ်တယ်လို့လည်းဇက်တပင်သတင်းအရင်းမြစ်ကပြောထားပါသေးတယ်ခင်ဗျတစ်ဖက်မှာတော့မန္တလေးမြို့ပြည်ကြီးတကုံမြို့နယ်ငွေကြီးတော်ဂုံးရက်ကွက်ကဖုန်ကြီးကျောင်းတွေတီလာရှင်ကျောင်းတွေနဲ့နေအိမ်တွေကိုစစ်တပ်နဲ့ပြူစောတိတွေကထပ်မံဖျက်ဆီးမယ်လို့ချင်းချောက်တော့ပြီးမီတာဘော့စ်တွေကိုပါဖြုတ်ယူသွားတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်ကိုပြောပါတယ်အဲ့ဒီပြည်ကြီးတကုံမြို့နယ်ငွေကြီးတော်ဂုံးရက်ကွက်ကို2025ခုနှစ်အောက်တိုဘာလ30ရက်နေ့ကလည်းစစ်တပ်နဲ့စီပင်ကပထမအကြိမ်လူနေအိမ်900ကျော်ကိုဖျက်ဆီးခဲ့ပြီးဖြစ်တယ်လို့အခုတစ်ခါထပ်ပြီးဇန်နဝါရီလ28ရက်နေ့ဖြစ်တဲ့မနေ့ကပဲအဲ့ဒီရက်ကွက်ကိုအကြမ်းဖက်စစ်တပ်နဲ့ပြူစောတိတွေအများအပြားရောက်လာပြီးတော့အဲ့ဒီမှာကျန်နေတဲ့ဖုန်ကြီးကျောင်းတွေတီလာရှင်ကျောင်းတွေနဲ့နေအိမ်တွေကိုထပ်မံဖျက်ဆီးဖို့ရှိတဲ့အတွက်ပြောင်းရွှေ့ပေးရမယ်ဆိုပြီးချင်းချောက်ပြောဆိုသွားတဲ့အပြင်မီတာဘော့စ်တွေပါဖြုတ်ယူသွားကြတယ်ဆိုပါတယ်အဲ့ဒီလိုလာရောက်ချင်းချောက်သွားတဲ့စစ်တပ်နဲ့ပြူစောတိတွေရဲ့အထက်ကဖျက်မိန်ကြပြီဆိုတဲ့စာမှာလေဘယ်ဌာနရဲ့တစိမ့်တုံးမှမပါပဲသူတို့လှုပ်ချင်တယ်လို့လုပ်နေကြတဲ့အကြောင်းနဲ့လက်ရှိအဲ့ဒီမှာရှိတဲ့ဘုံကြီးကျောင်းကတန်ဃာတော်တွေနဲ့ပြည်သူတွေကတော့မဖယ်ပေးဘူးလို့ပြောနေတာကြောင့်တင်းမာမှုတွေကတော့ဖြစ်နေတယ်ဆိုတဲ့အကြောင်းတွေကိုဒေသခံပြည်သူတို့ကပြောထားပါတယ်အဲ့ဒီမန္တလေးမြို့ပြည်ကြီးတကုံမြို့နယ်တဲကငွေကြီးဒေါ်ကုန်းရက်ကွက်မြေနေရာတွေကိုစစ်တပ်အရာရှိတွေစီပင်အရာရှိတွေရက်ကွက်အုပ်ချုပ်ရေးမှုနဲ့ပြူစောတိတွေပေါင်းပြီးသူတို့ကိုကြိုးအတွက်မတရားသိမ်းယူဖို့လုပ်နေကြတာဖြစ်တယ်လို့လည်းဒေသခံတွေကပြောထားကြပါသေးတယ်ခင်ဗျအခုတခါနိုင်ငံတကာသတင်းတွေပတ်မှာတော့အမေရိကန်မပါဘဲဥရောပလုံခြုံရေးဟာမဖြစ်နိုင်ဘူးလို့နေတိုးအတွင်းရေးမှုကတတိပေးပြောဆိုလာပါတယ်ဒါကတော့ဇန်နဝါရီလ29ရက်နေ့ကပဲ EU လွှတ်တော်အမတ်တွေရှိမိန့်ခွန်းပြောကြားတဲ့အချိန်မှာနေတိုးအတွင်းရေးမှုကဥရောပဟာလက်ရှိအခြေအနေအရအမေရိကန်စစ်ရေးအထောက်ပံ့မပါဘဲကိုယ်တိုင်ကာကွယ်နိုင်စွမ်းမရှိသေးဘူးလို့အတည်ပြုပြောသွားတာပါလက်ရှိအမေရိကန်စစ်တပ်အကူအညီမပါဘဲဥရောပဟာကိုယ်တိုင်ကာကွယ်နိုင်တယ်လို့ယုံကြည်နေတဲ့သူတွေကိုကံကောင်းပါစေလို့ပဲပြောချင်တယ်လို့နေတိုးအထွေထွေအတွင်းရေးမှုကပြောကြားလိုက်ပါတယ်အဲ့ဒီပြောဆိုချက်အရလက်ရှိဥရောပနဲ့အမေရိကန်ဟာအပြန်အလှန်မဖြစ်မနေလိုအပ်နေပြီးအမေရိကန်မပါဘဲကိုယ်တိုင်ကာကွယ်ဖို့ဆိုရင်လက်ရှိသတ်မှတ်ထားတဲ့စစ်ရေးအသုံးစရိတ်ပမာဏကိုနှစ်ဆထပ်ပို့ပြီးတော့တိုးမြင့်ရမယ်လို့ဆိုပါတယ်လက်ရှိချိန်မှာတော့နေတိုးအဖွဲ့အတွင်းအမေရိကန်သမ္မတထရန့်ရဲ့မကြာသေးခင်ကပြောကြားချက်တွေကြောင့်တင်းမာမှုတွေမြင့်တက်နေတာပါလက်ရှိနေတိုးအဖွဲ့ဟာအဖွဲ့ဝင်32နိုင်ငံပါဝင်တဲ့စစ်ရေးမဟာမိတ်ဖြစ်ပြီး Article 5 အရအဖွဲ့ဝင်တနိုင်ငံကိုချင်းချောက်မှုရှိလာတာနဲ့အားလုံးကပူးပေါင်းကာကွယ်ရမယ်ဆိုတဲ့စီးမြင့်နဲ့ချိတ်ဆက်ထားတာဖြစ်ပါတယ်လက်ရှိစပိန်နိုင်ငံကလွဲပြီးဥရောပအဖွဲ့ဝင်နိုင်ငံတွေအပြင်ကနေဒါတို့ကအမေရိကန်လိုပဲကာကွယ်ရေးအသုံးစရိတ်ကိုစီးပွားရေးထုတ်လုပ်မှုတန်ဖိုးရဲ့ရာခိုင်နှုန်းတူညီအောင်တိုးမြင့်သုံးစွဲဖို့သဘောတူခဲ့ကြပါတယ်ဒါပေမဲ့နေတိုးအတွင်းရေးမှုကတော့တကယ်ကိုကိုယ်တိုင်တီးကြနေခြင်းနဲ့ဆိုရင်ကိုယ်ပိုင်နျူကလ িয়ার ကာကွယ်ရေးစနစ်ကိုပါတိစောက်ရမှာဖြစ်တဲ့အကြောင်းအဲ့ဒီအတွက်ငွေကုန်ကြေးကြဘီလီယံပေါင်းများစွာလိုအပ်တဲ့အကြောင်းတွေကိုတတိပေးပြောကြားခဲ့ပါတယ်ပြင်သစ်နိုင်ငံကတော့ဥရောပရဲ့မဟာဗျူဟာအရကိုယ်ပိုင်အုပ်ချုပ်နိုင်စွမ်းကိုတိစောက်ဖို့အားပေးနေပြီးအမေရိကန်အစိုးရကလည်းအမေရိကန်ရဲ့လုံခြုံရေးအရေးပါမှုမှာအခြားဒေသတွေကိုပါဦးစားပေးမယ်လို့ပြောကြားလာပြီးတဲ့နောက်ဒီအမြင်ကိုထောက်ခံတဲ့သူတွေပိုများလာပါတယ်အဲ့ဒီအတွက်အမေရိကန်မပါဘဲဥရောပလုံခြုံရေးဟာမဖြစ်နိုင်ဘူးလို့နေတိုးအတွင်းရေးမှုကတတိပေးပြောဆိုလာတာဖြစ်ပြီးလက်ရှိဥရောပဟာအမေရိကန်ရဲ့နျူကလ িয়ার အကာအကွယ်ကိုဆုံးရှုံးသွားမယ်ဆိုရင်တော့ကံကောင်းပါစေလို့ပဲဆုတောင်းကြတော့မယ်လို့ပြောဆိုထားတာဖြစ်ပါတယ်ခင်ဗျ
ဖက်မှာတော့တရုတ်နဲ့ထိုင်ဝမ်အရေးတင်းမာမှုတွေဆက်လက်မြင့်တက်နေတဲ့အချိန်မှာထိုင်ဝမ်ကသူတို့ရဲ့ F-16 တိုက်လေယာဉ်တွေကိုဘလောက်လျင်မြန်စွာပြန်လည်ထွက်ခွာနိုင်တယ်လဲဆိုတာကိုစစ်ရေးလေ့ကျင့်ခန်းတစ်ရက်အတွင်းပြသလိုက်ပါတယ်ဒါကိုတော့ဇန်နဝါရီလ28ရက်နေ့ကပဲထိုင်ဝမ်တောင်ပိုင်းလေတပ်စခန်းမှာကျင်းပခဲ့တဲ့လေ့ကျင့်ခန်းအတွင်းထိုင်ဝမ်လေတပ်ကသူတို့ရဲ့နောက်ဆုံးပေါ် F-16 တိုက်လေယာဉ်တွေကိုအမြန်ဆုံးလက်နက်ပြန်တင်တာတွေလောင်စာဖြစ်ပြီးပြန်လည်ထွက်ခွာနိုင်စွမ်းတွေရှိတဲ့အကြောင်းမီဒီယာအရှိမပဲပြသခဲ့တာဖြစ်ပါတယ်ထိုင်ဝမ်အာဏာပိုင်တွေအဆိုအရတော့လက်ရှိအချိန်မှာတရုတ်စစ်လေယာဉ်တွေဟာထိုင်ဝမ်ကျွန်းအနီးကိုနေ့စဉ်လိုပြန်တန်းလာနေပြီးတတိပိမောင်းထုတ်ရတာတွေလည်းမကြာခဏဖြစ်ပေါ်နေတယ်လို့ပြောထားသလိုဒီလိုတရုတ်ဘက်ကလေယာဉ်ဝင်ရောက်ပြန်တန်းမှုတွေကိုထိုင်ဝမ်ဘက်ကတော့ဒါဟာစစ်ရေးဖိအားပေးတာနဲ့နိုင်ငံရေးအရာဖိအားပေးမှုတရက်ဖြစ်မြင်ကြပါတယ်လောလောဆယ်တော့ထိုင်ဝမ်လက်နက်တင်ဆောင်ရေးတာဝန်ခံကတော့သူတို့အနေနဲ့ F-16 တိုက်လေယာဉ်ကိုအချိန်အနည်းဆုံးအတွင်းမှာပဲလက်နက်ဖိဆွတ်ပြီးလေယာဉ်ကိုတာဝန်ထမ်းဆောင်ဖို့ပြန်လည်ထွက်ခွာနိုင်တယ်လို့သတင်းတောက်တွေကိုပြောပါတယ်ထိုင်ဝမ်လေတပ်အဆိုအရတော့နှစ်သက်ကူမတိုင်ခင်ကာလတွေမှာစစ်ရေးလေ့ကျင့်ခန်းတွေကိုပုံမှန်ကျင်းပလိမ့်ရှိပေမဲ့ဒီအချိန်ဟာတရုတ်နိုင်ငံဘက်ကဒီဇင်ဘာလအတွင်းကျွန်းပတ်လည်စစ်ရေးလေ့ကျင့်မှုတွေပြုလုပ်ပြီးတဲ့နောက်ထိုင်ဝမ်ဘက်ကလည်းမီဒီယာအရှိမပထမဦးဆုံးကျင်းပခဲ့တာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးထိုင်ဝမ်လေယာဉ်မှုကလည်းဒီလေ့ကျင့်ခန်းကထိုင်ဝမ်လေတပ်ရဲ့အမှန်တကယ်တိုက်ပွဲအခြေအနေကိုအခြေခံထားတဲ့လေ့ကျင့်မှုတွေဘလောက်အထိအသင့်ဖြစ်နေလဲဆိုတာကိုပြည်သူတွေသိစေချင်တာဖြစ်တယ်လို့ပြောပါတယ်လက်ရှိဒီမိုကရေစီစနစ်နဲ့အုပ်ချုပ်နေတဲ့ထိုင်ဝမ်ကိုတရုတ်ဘက်ကကိုပိုင်နယ်မြေအဖြစ်ဆက်လက်ဖိအားပေးပြောဆိုနေတာတွေကြောင့်နှစ်နိုင်ငံတင်းမာမှုတွေမကြာခဏမြင့်တက်နေတာဖြစ်ပါတယ်ခင်ဗျတစ်ဖက်မှာတော့ဆိုမာလီနိုင်ငံလွှတ်တော်မှာအခြေခံဥပဒေပြင်ဆင်ရေးစ조사တဲ့အချိန်အငင်းပွားမှုဖြစ်ပြီးတော့လွှတ်တော်အမတ်တွေအချင်းချင်းလက်သီးနဲ့ထထိုးကြပြီးရုပ်ရုပ်တဲတဲနဲ့ပဲပွဲပြတ်သွားတာကြောင့်လွှတ်တော်အစည်းအဝေးရန်နာလိုက်ရပါတယ်ဒါကတော့ဗိုလ်တော်ဦးနေ့မှာကျင်းပတဲ့ဆိုမာလီလွှတ်တော်အစည်းအဝေးမှာတော်တော်လေးကိုရုပ်ရုပ်တဲတဲဖြစ်သွားတာပါအဓိကပြဿနာကတော့လွှတ်တော်ဥက္ကဋ္ဌကအခြေခံဥပဒေကိုပြင်ဆင်ဖို့စ조사တာကနေစတာဖြစ်ပြီးအတိုက်ခံအမတ်တွေကဒါဟာလက်ရှိဆိုမာလီအစိုးရနဲ့လွှတ်တော်ရဲ့တပ်တန်းကိုအတင်းဆွဲဆန့်ဖို့လောက်တာလို့ပြောပြီးတော့ကန့်ကွက်ရာကနေရုံး3-5တွေပြုတ်ကုန်ကြတာပါအဲ့ဒီမှာဆိုမာလီလွှတ်တော်ဥက္ကဋ္ဌကအခြေခံဥပဒေထဲမှာပါတဲ့အခန်း9ခန်းကိုပြင်ဆင်ဖို့အစီအစဉ်ကိုကြေညာပြီးလွှတ်တော်အမတ်တွေကိုစာရွက်တွေလိုက်ဝေတဲ့အချိန်မှာဘဲအတိုက်ခံတွေကထအော်ကြပြီးတော့စာရွက်တွေကိုဆွဲဖျက်တာတွေဝစ်စီတွေပါမှုတ်ပြီးအစည်းအဝေးကိုရှစ်ဆက်လို့မရအောင်လုပ်ခဲ့ကြပါတယ်ဒါပြင်အဲ့ဒီလွှတ်တော်အစည်းအဝေးထဲမှာပဲဆိုမာလီဝန်ကြီးနဲ့အမတ်တွေဟာအချင်းချင်းလက်သီးနဲ့ထထိုးကြတဲ့အထိအငင်းပွားမှုတွေဖြစ်ပြီးလူမှုကွန်ရက်ပေါ်မှာပြန့်နှံ့တဲ့ဗီဒီယိုထဲမှာဆိုရင်ဆိုမာလီပြည်ထောင်ရေးဝန်ကြီးနဲ့အတိုက်ခံအမတ်တို့ဟာအကြိတ်နဲ့ကိုထိလက်ရောက်ရန်ဖြစ်ကုန်ကြတာပါအတိုက်ခံတွေဘက်ကဆွဲတာကတော့အခုပြင်မဲ့ဥတွေထဲမှာလာမဲ့ဧပြီလမှာတင်တက်တန်းကုန်တော့မဲ့လွှတ်တော်ကိုနောက်ထပ်2နှစ်တက်တန်းတိုးပေးမဲ့အချက်တွေပါနေတယ်လို့ဆိုပါတယ်လက်ရှိသမ္မတရဲ့တက်တန်းကလည်းမေလမှာကုန်တော့မှာဖြစ်ပြီးလက်ရှိဆိုမာလီနိုင်ငံဟာ2012ကတည်းကယာယီအခြေခံဥပဒေနဲ့ပဲတွားနေတာပါလက်ရှိဆိုမာလီလွှတ်တော်ဥက္ကဋ္ဌကတော့ဒီကိစ္စနဲ့ပတ်သက်ပြီးလွှတ်တော်ထဲမှာအမတ်တွေအချင်းချင်းလက်သီးနဲ့ထထိုးကြတဲ့အထိရှုပ်အောင်လုပ်တဲ့အမတ်တွေကိုစီကံအရာရေးယူမယ်လို့တတိပေးပြီးတော့အစည်းအဝေးကိုရက်လိုက်ရတယ်လို့သိရပါတယ်ခင်ဗျတစ်ဖက်မှာတော့ထိုင်းနိုင်ငံဒက်ကအမေရိကန်ကောင်စစ်ဝင်ရုံးဟာလျှို့ဝှက်စခန်းမဟုတ်ဘူးလို့အမေရိကန်ဘက်ကညင်းဆိုလိုက်ပါတယ်ဒါကတော့ထိုင်းနိုင်ငံချင်းမိုင်မြို့မှာရှိတဲ့ထိုင်းနိုင်ငံဆိုင်ရာအမေရိကန်ကောင်စစ်ဝင်ရုံးအဆောက်အုံတစ်ကြီးကိုဖွင့်လှစ်ခဲ့ပြီးတဲ့နောက်အဲဒီဆောက်အုံဟာလိုရာထက်ပုံမှုကြီးမားနေတာကြောင့်လှုပ်ဝက်မှုတွေရှိနိုင်ပြီးအမေရိကန်ရဲ့လှုပ်ဝက်စပိုင်အခြေစိုက်စခန်းဖြစ်တဲ့ဆိုတဲ့ထင်မြင်ချက်တွေကိုအမေရိကန်ကောင်စစ်ဝင်ချုပ်ကမဟုတ်မှန်ဘူးလို့ညင်းချက်ထုတ်လာတာပါအဲဒီထိုင်းနိုင်ငံချင်းမိုင်မြို့ကအမေရိကန်ကောင်စစ်ဝင်ရုံးတစ်ကြီးကိုဒေါ်လာ283 သန်းအထိအကုန်ကျခံတိစောက်ခဲ့တာဖြစ်ပြီးကောင်စစ်ဝင်ရုံးဝင်းကြီးဟာချင်းမိုင်လမ်ပန်းစူပါအဝေးပြေးလမ်းမကြီးဘေးကမြေဧရိယာ26,000ကျော်စတူရန်မီတာအကျယ်မှာဆောက်လုပ်ထားတာဖြစ်ပါတယ်အဲ့ဒီရုံးအဆောက်အုံတစ်ကြီးဟာကြီးမားလွန်နေတဲ့အတွက်အမေရိကန်လှုပ်ဝက်စပိုင်းစခန်းအဖြစ်ယူဆမှုတွေရှိနေပြီမဲ့အမေရိကန်ကောင်စစ်ဝင်ချုပ်ကတော့အဲ့ဒီယူဆချက်တွေဟာမဟုတ်မှန်ပါဘူးလို့ညင်းဆိုတွက်ခဲ့တာဖြစ်ပါတယ်အဲ့ဒီထိုင်းနိုင်ငံချင်းမိုင်မြို့ကအမေရိကန်ကောင်စစ်ဝင်ရုံးအသစ်ဟာတာမန်ခန်းထားတဲ့ရုပ်ပိုင်းဆိုင်ရာအဆောက်အုံတစ်ခုပုံစံတည်းမဟုတ်ပဲထိုင်းနဲ့အမေရိကန်တို့ရဲ့နှစ်နိုင်ငံချစ်ကြည်ရင်းနှီးမှုတွေပူးပေါင်းဆောင်ရွက်မှုတွေကိုကိုစားပြုတဲ့ထိုင်းရင်ကျင်းမှုအမွေနဲ့လက်ရရောခင်မီနီးပညာတွေပါပေါင်းစပ်ပြီးဆောက်လုပ်ခဲ့တာကြောင့်လှုပ်ဝက်အခြေစိုက်စခန်းမဟုတ်ပါဘူးလို့ညင်းဆိုသွားတာဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီအမေရိကန်ကောင်စစ်ဝင်ချုပ်ရုံးအသစ်ဟာထိုင်းနိုင်ငံမြောက်ပိုင်းမှာနေထိုင်ကြတဲ့အမေရိကန်လူမျိုး2000ကျော်ကို
အခုညီအကာအကွယ်ပေးဖို့အပြင်ထိုင်းနိုင်ငံသားတွေအတွက်ပါဝန်ဆောင်မှုအကူအညီတွေပေးဖို့သာရည်ရွယ်တာဖြစ်တယ်လို့အမေရိကန်ကောင်စစ်ဝင်ချုပ်ကပြောဆိုတော့ပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်ကနေဒီညနေခင်းရရှိထားတဲ့ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နိုင်ငယ်ပါ